ငွေကြေးဆိုတာကဘာဝတ်စကလေးရမရှိခဲ့ရင်ကျွန်တော်တို့ရဲ့နေစဉ်ဘဝဟာအတော်လေးကိုရည်စရာကောင်းနေမှာပါပန်းစံတာမလို့အခက်ရင်အေးဆေးပဲလို့ထင်ရပြီမယ်တကယ်တမ်းကျတော့အခက်ခဲတွေကတမျိုးကြီးဖြစ်နေမှာပါဈေးဝယ်ထွက်ရတာဟာအားကစားလုပ်နေရတယ်လို့ဖြစ်နေမှာပါအခုခေတ်လိုရောလက်လေးတစ်ခုရဲနဲ့ငွေသားလေးကင်ပြီးဈေးဝယ်လို့မရတော့ပါဘူး iPhone အသစ်တစ်လုံးလောက်လိုချင်တဲ့ဆိုရင်ဆိုင်ကိုနွား9ကောင်ဒါမှမဟုတ်ဆန်9အိတ်လောက်ထမ်းသွားရမှာပါဈေးဝယ်စင်တာတွေရဲ့ရှေ့မှာကားပါကင်နေရာမှာနွားရရန်ဆိုတဲ့နေရာတွေရှိနေမယ်ဖုံးဝယ်ဖို့အတွက်တန်းစီရင်ကိုယ့်ရဲ့နွားကဘေးကလူကိုခတ်လို့ပြဿနာတက်တာမျိုးတွေကြုံရနိုင်ပါလေတင်းကကော်ဖီတောက်ရှင်လို့စိုက်တဆိုင်ကိုတွားတယ်ဆိုပါလို့တင်းမှာပါလာတာကကြက်တကောင်ကော်ဖီရဲ့တန်ဖိုးကကြက်တကောင်လုံးနဲ့မတန်ဘူးဆိုရင်စာရှင်ကအကျွေးပြန်ပေးဖို့အတွက်ကြောက်ဥသုံးလုံးဒါမှမဟုတ်ကြက်တောင်မှန်တစ်ဖက်ပြန်အန်းနာမျိုးခံရနိုင်ပါလေအကျွေးမရှိလို့ကြောက်ဥပဲယူသွားဆိုတဲ့စကလုံးဟာခစ်စားနေမှာပါနောက်တစ်ခုကတော့လမ်းဘေးမှာ ATM စက်တွေအစားဘိုးဘန်ကဖွင့်ထားတဲ့တရိတ်ဆန်ရှန်ကြီးတွေနဲ့ကိုတောင်ကြီးတွေရှိနေမှာပါပတ်စံထုတ်မယ်ဆိုတာမျိုးမဟုတ်ပဲ9ရက်ဝက်3000တွားထုတ်လိုက်အောင်မယ်ဆိုပြီးတက်လေးတွားပြရလာမျိုးပေါ့ online shopping နေတာခက်စားမယ်ဆိုရင်ဒါကအစိုးဆုံးပါပဲ delivery သမားကတင်းအိမ်ချေကိုရောက်လာပြီးအကုန်မှထားတဲ့ပစ္စည်းတွေရောက်ပါပြီးလဲလဲမဲ့စိတ်နဲ့တောင်အစင်တင်ပြင်ထားပါဆိုပြီးဖုံးဆက်မှာပါအင်းဒီတက်ထဲဝယ်ဖို့အတွက်အင်္ဂါချက်တွေကို delivery ဆိုင်ကယ်ပေါ်တင်နေရတဲ့မြင်ကွင်းဟာတကယ်ကိုခါတာပါပဲဒါဆိုရှမ်းသာတဲ့လူကိုပတ်ဆက်မရှိပဲဘယ်လိုပြောမလဲတထေးဆိုတာကအိတ်ကက်ထဲမှာတက်ပြားလေးထည့်ထားရုံမဟုတ်ဖဲလမ်းလျှောက်ရင်နောက်ကနေဒရိတ်ဆန်တွေတအုပ်ကြီးတတိတန်းပါလာတဲ့သူကိုတထေးလို့ခေါ်ရမှာပါဟိုလူကြီးကိုကြည်တန်နွားတွေစိတ်တွေအများကြီးပဲတကယ်ကိုဘီလီယံနာပဲဆိုပြီးအားကြခံရမှာပါငွေချင်းမရှိတဲ့ကဘာမှာကျွန်တော်တို့အားလုံးဟာကုန်သည်တွေရောတဲယူပို့ဆောင်ရေးသမားတွေရောဖြစ်နေမှာပါအရှိရေးမှာတော့ငါ့ကိုရှင်ရင်မင်းကဆက်အိတ်တဲ့အိတ်နဲ့လာတောင်းပါဆိုတာမျိုးတွေဖြစ်ကုန်မှာပါ propose လုပ်တဲ့ခါမှာလေကောင်းလေးကဒူထောက်လိုက်ပြီးဘူးလေးကိုဖွင့်လိုက်တဲ့အခါစိန်လက်စွပ်အစားရှားပါတဲ့မြုပ်တိချောင်း9တော့ဒါမှမဟုတ်အစိမ့်မြင့်စားထုတ်ဖြစ်နေမှာပါငါးဘွားရဲ့နောက်ဆုံးထွက်တဲ့အထိမင်းကိုစားနဲ့ငုတ်တီအပြတ်သက်ကျွေးပါမယ်ဆိုတဲ့ဂတိကိုပြရမှာပါမိဘတွေဟာလည်းတမိအတွက်တင်နောက်ထားတဲ့ငွေကိုမကြည့်ပဲဒိုးကောင်90ဝက်20နဲ့ကြောက်ကြီးကိုကြည့်ပြီးဒီကောင်လေးတတော့ကိုချမ်းသာတာပဲဆိုပြီးသဘောတူကြမှာပါဘန်တွေဟာအခုလိုလေအေးပိဆက်နဲ့ခုလိုမှန်ဆောက်ဝန်းတွေဖြစ်မှာမဟုတ်ဘဲအနံ့အတော်ပြင်းတဲ့ရှန်ကြီးတွေဖြစ်နေပါလိမ့်မယ်အတိုးအနေနဲ့တင်ကဘန်မှာဝက်3ကောင်အထားရင်ဒီနေ့နေရင်တော့ဝက်ကလေး3ကောင်ကိုအတိုးပြန်ရမှာပါအိမ်ဆောက်ဖို့အတွက်တစ်သားတွေရှေးခြင်းရင်ဘန်ကိုအာမခံအနေနဲ့ကိုယ့်ရဲ့အိမ်မွေးခွေဒါမှမဟုတ်မိသားစုပိုင်နွားမကြီးကိုပေါင်းထားရမှာပါအတုံးမဆက်နိုင်ရင်ဘန်ကလာသိမ်းမှာကပရိဘောကားတွေမဟုတ်ပဲတင့်ရင်ကကြက်ရှံကိုလာသိမ်းမှာပါဖြိုးပြရေးပွဲသွားကြည့်တာမျိုးဒါမှမဟုတ်ရုပ်ရှင်ကြည့်တာမျိုးဆိုရင်လက်မှတ်ခကခေါင်းစားတရားပါရုပ်ရှင်ရုံမှာဒီဇက်ကားကိုကြည့်လို့ပါကဦးစားချက်9လုံးပေးသွင်းပါလို့ရေးထားမှာပါရုပ်ရှင်ကြည့်ရင်ဘေးကလူကကျုပ်ရုပ်စားနေရင်ဘာမှပြောလို့မရပါဘူးဒါကသူ့ရဲ့အကျွေးဖြစ်နေလို့ပါအစိုးရတယောက်တရှင်းစို့လို့သဘောကျရင်ပတ်စံနေကျဲမဲ့အစားကိုယ့်အိတ်ကထဲကပန်းတီတစ်လုံးဒါမှမဟုတ်ငလျှောက်တစ်ပြားကိုစင်ပေါ်ပြစ်တင်ပြရမှာပါအစိုးရကမြတရှင်းစို့ပြီးရင်စင်ပေါ်ကငလျှောက်တွေပန်းတီတွေကိုလိုက်ရောက်ရမှာပေါ့လာကုန်ရက်မှာကုမ္ပဏီဝန်ထမ်းတွေဟာအတော်လေးကိုလှုပ်ရှုပ်ကြရမှာပါအရှာဌာနကဝန်ထမ်းတွေကိုလားစာကအစားစံအိတ်တွေစီအိတ်တွေနဲ့ဝဲဥတွေကိုဝေပေးနေမှာပါ IT ဝန်ထမ်းတွေဟာအင်ပြန်ရင်စံအိတ်ကြီးချမ်းဂျိုင်းအောင်မှာကျုပ်ကကြီးကိုညံဘတ်စကားဒိုးစီယာမဲ့မြင်ကွင်းကိုမြင်အောင်ကြည့်ပါအလုံးမှာ performance ကောင်းရင်တတိကဒီလမင်းကိုဘော်နက်အနေနဲ့စိတ်တကောင်ပို့ပေးမယ်လို့ပြောရင်ဝမ်းသာအားရနဲ့စိတ်ကြီးဆွဲပြီးအိမ်ပြန်ရမှာပါခုံးမှုတွေဟာလည်းအခုခေတ်လို digital scan တွေရှိမှာမဟုတ်ပါဘူးပတ်စံအိတ်ဘေးဆန်းလို့ပြောမဲ့စားမင်းလက်ထဲကကြက်ရှင်ကိုအခုရှက်ရှင်ရှာထားခဲ့လို့ရှင်းလျှောက်ကြမှာပါတထေးတွေဟာလည်းသူတို့ရဲ့ပစ္စည်းတွေကိုတခုမခိုးအောင် sage ပေါက်တဲ့ထဲမဲ့အစားရှန်စီယိုကြီးတွေကိုအမြင့်ကြီးခတ်ပြီးညဘက်မှာနွားမပြောက်အောင်စောက်အိတ်နေရမှာပါဒီလိုကပါဆိုရင်လူတွေဟာအခုထက်ပုံပြီးကိုလက်ကျွတ်သားတွေတမ်းမာကြမှာပါဘာကြောင့်လဲဆိုရင်ပစ္စည်းတစ်ခုခုဝယ်ရင်အလဲလဲလုံးမဲ့ပစ္စည်းကိုခံပိုးသွားရမှာမို့လို့ပါပဲဓာတ်ပို့လိုက်မယ်ဆိုတဲ့စကားအစားနားတစ်ချက်ဝှေ့လိုက်မယ်ဆိုတဲ့အရှိန်မျိုးတွေဖြစ်ကုန်မှာပါအခုခေတ်လိုမျိုး mobile legend တွေမှာ skin ဝယ်ချင်တာမျိုးဒါမှမဟုတ် Netflix subscription ပို့ပေးရတာမျိုးကအခက်အခဲဆုံးဖြစ်နေပါလိမ့်မယ်ခင်းထဲမှာ iPad တစ်ခုဝယ်ချင်ရင် Google Play Store ကိုခန်းချင်ဒီတောင်းတော့ online ကနေဘလို့ပို့ရမလဲဆိုတာပညာရှင်တွေခေါင်းစားရမှာပါ skin လိုချင်ရင်ဖုန်းအတွင်းပေါက်ထဲကိုနှမ်းစီတစ်စုံလောင်းထည့်ပါဆိုတာမျိုးတွေဖြစ်လာနိုင်ပါတယ်စစ်ပွဲတွေဟာလည်းလက်နက်အစားစားတော့စစ်ပွဲတွေဖြစ်ကုန်မှာပါနိုင်ငံအချင်းချင်းစစ်တိုက်ရင်တော့ nuclear တွေဘုံတွေအစားနဲ့အသက်နဲ့တိုက်ခိုက်ကြမှာပါတစ်ဖက်နိုင်ငံကစီးပွားရေးပိတ်ဆို့ခြင်းရင်ဒီနေ့ကစပြီးဟိုဘက်နိုင်ငံကိုငပိနဲ့ငံပြရေးမပို့ပြီးတော့ဘူးလို့ကြေညာလိုက်တာနဲ့တစ်ဖက်နိုင်ငံကလူတွေဟာလှည့်ရှဲစရာမရှိပဲဒိုးထောက်ရှုံးပြရပါလိမ့်မယ်စစ်တုံးပန်းတွေကိုနှိပ်စက်ပုံကလည်းမင်းတို့ငါတို့ကိုအရှုံးမပေးရင်မင်းတို့ရှိကကြက်သားကြီးနေကိုငါတို့ပဲအကုန်စားပြစ်မယ်ဆိုပြီးဗိုက်စာအောင်လုပ်တာမျိုးဖြစ်နေမှာပါအဖိုးဝါးတွေကမြေးတွေကိုအမွေပေးတဲ့အခါရွှေရင်ငွေတွေအစားလူဝက်ရှက်တွေကိုအမွေပေးခဲ့မှာပါရင်းလေအဖိုးမှမြင့်အတွက်အဖိုးတန်တဲ့အမွေတစ်ခုရှိတယ်အဲ့ဒါကတော့ရွာနောက်ဘက်ကတောအုပ်ထဲမှာမှုကိုကောင်းဆုံးထွက်တဲ့နေရာရဲ့မြေပုံပဲလို့ပြောပြီးအသက်ထွက်သွားမှာပါ
ဒီကဘာမှာတခိုးတွေကအတော်လေးကိုပိမ့်မဲ့တဲ့လုံသမားတွေဖြစ်နေမှာပါအခုခေတ်တခိုးကပတ်စံအေးလေးနိုင်ပြီးဖပြေးုံဆိုပြီးမဲ့အဲ့ဒီခေတ်မှာတော့တထေးအိမ်ကခိုးခြင်းဘီရိုကြီးတလုံးလုံးဒါမှမဟုတ်စက်အိမ်ငါးအိတ်ကိုပခုံးပေါ်ထမ်းပြီးပြီးနေရမှာပါရဲတွေကလိုက်ဖမ်းတဲ့အခါဟဲ့လို့ခိုးရပါဝမ်းမကြီးကိုရှာလာခဲ့စမ်းလို့အော်ဟစ်ဖန်စီရမှာဖြစ်ပြီးတခိုးကလည်းလေးလံလွန်းလို့လန်တဝက်မှာတဲ့အမောဆိုပြီးအဖမ်းခံရမှာတေးကြပါပဲကျောင်းသားစာပေးရတဲ့ရက်ဆိုရင်လေကျောင်းရှိမှာကားတန်းကြီးတွေအစားလှိမ့်စံယုံကြည်ရောက်နေတယ်လို့ဖြစ်နေမှာပါဆေးရမကအတန်းထဲကိုဝင်လာပြီးတဲ့ဒီလအတွက်ကျောင်းသားစာပေးရမယ့်ရက်ရောက်ပြီးအိမ်ကဘဲဦးတွေပြောင်းမှုတွေယူလိုက်ကြပြီလားလို့မေးမှာပါတာများတဲ့ကျောင်းသားကိုတငွေဆောင်ခိုင်းမဲ့အစားမင်းပြည့်ရှိလို့မင်းရဲ့နေလေသာထမင်းထုတ်တွေကစက်သားဟင်းကိုပြီးရမယ်ဆိုပြီးအပြစ်ပေးတာမျိုးကြုံရမှာပါတက္ကစီစီးတာဒါမှမဟုတ်လင်းရင်စီးတာကအတော်လေးကိုစွန့်စားခဲ့စမှာလိမ့်မယ်နိုင်ငံခြားသွားဖို့လင်းရင်လက်မှတ်ဝယ်မယ်ဆိုရင်လေစိတ်ကိုစင်တကောင်ဒါမှမဟုတ်ငင်းငါးကောင်လောက်ဆွဲသွားရမှာပါလင်းရင်ပေါ်မှာခရီးတွေထက်လဲလှည့်ထားတဲ့စိတ်တွေနွားတွေကပုံများနေမှာမို့လို့လင်းရင်မဲ့တွေခမနားစာကျွင်းလှုပ်ရှုပ်နေမှာပါဘောလုံးပွဲတွေမှာလောင်းကျွေးထက်တာကလည်းတော်ကြည့်ကောင်းမှာပါဒီနေ့မန်ယူနိုင်ရင်ငါ့ရင်ကနှုတ်သားနွားမကြီးမင်းကိုပေးမယ်ရှောင်းရင်တော့မင်းရင်ကငြုတ်ကောင်းအိတ်ငါ့ကိုပေးပါဆိုပြီးအာဘတရားလောင်းကျွေးထက်ကြမှာပါဘောလုံးသမားအပြောင်းရွှေ့တွေမှာလေရောနယ်တို့ကိုတိုးအကောင်ကြီးတက်တက်နဲ့ဝင်လိုက်ပြီဆိုတဲ့သတင်းစာကောင်းကြီးပိုင်းတွေကိုမြင်ရမှာပါဝေရှာစရာမလိုတော့ဘူးဆိုရင်လူတွေကဘာရမလဲဆိုတာထက်ဘာပေးနိုင်မလဲဆိုတဲ့အပေါ်အာရုံစိုက်လာကြမှာပါအခုခေတ်မှာဝါသနာပါပြီမဲ့ပတ်စံမရလို့မလုပ်ဖြစ်တဲ့အလုပ်တွေကိုအားကျိုးမှန်တဲ့လုပ်ကြပါလိမ့်မယ်ကျွန်တော်ကတော့အင်ဂျင်နီယာပါဒါပေမဲ့ဝါသနာရပလွေမှုတ်တာလို့ပလွေမှုတ်ပြီးဆန်နဲ့လိုက်လဲနေပါတယ်ဆိုတဲ့လူတွေလမ်းပေးမှာအပြည့်ဖြစ်နေမှာပါကျင်းသွားတာဟာလှပအတွက်မဟုတ်ပဲကုန်စီပုံးဆောင်ရည်အတွက်ဖြစ်လာမယ်ကြည်စံဟိုကောင်လေးရဲ့ကြော်သားတွေဟာစံတောင်းအိတ်လောက်တော့အေးစိတ်ထက်နိုင်မှာတကယ်ကောင်လေးပဲဆိုပြီးအပြုတ်တွေဝိုင်းကြည့်ကြမှာပါကိုခေတ်မှာပတ်စံရှိရင်သူ့ကိုမှဂီးဆိုင်ကြမလို့ပဲရှင်းတယ်လို့ရပြီမဲ့ငွေမရှိတဲ့ကဘာမှာတော့ညနေပန်းပွင့်ခြင်းကအဓိကရင်းနေပါလူတွေကတယောက်နဲ့တယောက်အင်တန်ရင်ကျေးလာကြပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကိုကရရန်ဆန်းဆန်းဆက်ဆံမိရင်တစ်ဖက်လူကကိုကိုငရှောက်မလဲပြီးတော့မှဆိုလိုပါစကားပြောကောင်းသူများအတင်းဆိုတာမျိုးတွေပေါ်လာပြီးတစ်ဖက်သူသဘောကျလာအောင်ဘလို့ဖြောပြရမလဲဆိုတာသိနှမ်းတွေအပြိုင်တက်ကြမှာပါအခုခေတ်လိုဘီလီယံနာဖြစ်ဖို့ထက်ရရစူဆောင်းသူဖြစ်ဖို့စူးစမ်းကြမှာပါလူတွေရဲ့အိမ်မက်ကဘန်ထဲမှာကနန်းကိုလုံးရှိဖို့မဟုတ်တော့ပဲကိုရှန်ထဲမှာတီးပြင်စားပြင်ရှိဖို့နဲ့နွားတွေကြွက်တွေရှိဖို့ဖြစ်လာတယ်။ Instagram မှာပစောက်နေပိုက်ပြီးဓာတ်ပုံရိုက်မြဲစားကိုယ်ဝင်ကစံအိုးကြီးတွေဒါမှမဟုတ်ပင်တော်ခွေးကကြက်ချန်ကြီးရှိမှအထာကြကြ post ပေးကြမှာပါ။အခုခေတ်မှာ credit ကောင်းရင်ဘန်ကငွေပို့သုံးခွင့်ပေးတယ်လို့မျိုးဒီကဘာမှာတော့လူရှင်းလူခင်ပေါ်များမှုက credit ဖြစ်ပါလိမ့်မယ်။အခုကတော့မြို့ထဲမှာလူတီများတဲ့သူပဲအခုစံတဲ့အိတ်ယူသွားလိုက်ပါ။နောက်မှာကိုယ်ဝင်ကခွေးကလေးတွေပေါက်ရင်တကောင်ပြန်ပေးဖို့ဆိုပြီးညနာနဲ့အကျွေးဝယ်လို့ရပါလိမ့်မယ်။လူမှုရေးမရှိတဲ့သူတွေကတော့ဘာဝယ်လက်ငင်းမဲ့ပြရမှာပါ။မင်းကလူမှုရေးလက်မရှိဘူးအခုငရှောက်ရှစ်ရှင်ပေးမပေးရင်တော့ဒီအင်ဂျင်မရဘူးဆိုပြီးအနေခံရမှာပါ။